Ida Maharaja Bhikkhu Tandoto Hoti Kaya Parihari Kena Sivarena Kosi Parihari Kena Binda Badena Maharaja Dikado Mimya Ida Idandra Romya Dwena Bhikkhu Yoga Vasra Yahandodi Kaya Parihari Kena Kogo Saunta Nine Yong Mya Laudo Sivarena Tangampye Kosi Parihari Kena Wango Saunta Nine Lau Yong Mya Do Binda Badena Swampit Tandoto Yonya Lodi Hoti Pi Kana Goji Go Saunta Nine Yong Live Achambu Kagwe Nine Yong Ashe Jago Ponglo Nine Yong Adaida Pamana Shini De Tangampye One by go Salamu the Chimpian Lima Kagwe Nine Yong Mimi Myoman needed the matter with Pavana de Gochi Janjago Bome Atta Nine Yong Yaldo Swampin Young Yaviro Nitama Hoa Chet Sergeant, Dia Chet Sergeant, Hoa Sergeant, Dia Sergeant, so that this is that they go the Pavana, the Galet Janjago Bomia Atoni de Boguga, Shojima, Lotilu Sulu no? Get not a good, though Yena Yenewa Begamadi, the Madaji, what Begamadi. Goto Yoga Vasra Yahandoni Yena Yeniwa Yado Bele Bekamedi Pekwa Dwalo E. Lamada Yewa Gonzwa Saudi with Dale Gonzwa you song with Dale Bekamedi Poka Pekwa Yudwabe E. Pelule the Atami Maharaja Beki the Gona Yena Yeniwa Dedi Labada Barowa Dedi Maharaja Degaro Mimya Beki Adon Shido the Guno Hedi Yenewa Ajado Dale Dedi Bianalo E. Labada Barowa Mimi Adon Dale Wondo Wombo Shidi Pivet Dale Dedi Bianana E. Eva Miwako Maharaja Bhikkhu Tandoto Hoti Kaya Parihari Kena Sivarena Kosi Parihari Kena Binda Badena Maharaja Dikaro Mimya Eva Miwako Upama Adudalem Bhikkhu Yoga Vasra Yahandodi Kaya Parihari Kena Koko Saunta Nine Yong Mya Laudo Sivarena Tangampye Kosi Parihari Kena Wambai Go Saunta Nine Yong Mya Laudo Binda Badena Swampye Tandoto Yonya Lodi Hoti Pi Do Yena Yenewa Bekamedi Tamada Yewa Bekamedi Goto Yoga Vasra Yahandodi Yena Yenewa Again, Yado Dalian Begamadi, Pekwa Balu E. The Mada Yewa Mimi, Brikrago Gonza, Song Yue Dalian Begamadi, Pekwa Dana E. Eunko Maharaja, Bhikkhu Tandoto Hoti Maharaja, Dikaro Mimya. Eunko Ido Lian Bhikkhu Yoga Vasra, Yahandodi, Tandoto Young Lodi Hoti Pi. Dini Abje, Yoga Vasra, Yahandoga, Young Yen Lede Satasia Me, Diado Atobaya. Young Yamu Mashibu Dia Yanin Pamela, Mayana, a ye genie in Gayataku, Piasinga, New Johnny, Belole Dino Dinia my Young Yamun, but the Bido, a Chekaraga, Landoda, Dia Sanaba Punso Tapade Langa, Swan, John, says of Bido, busy liver, she Kangane Bade Lule, Landoda, Dia Dumba. Swane Badelu, Tandoda, Dia Dumba. Johnny Badelu, Tandoda, Dia Dumba, Sine Badelu, Tandoda, Dia Dumba, Ponlado, Don Lily, Senate, Tandoda, Dia Senabago, Quinso Tapade, no? Ari Senabaligo, Senate, Naja Jijaya, no? Dino Diniama, Tangane Badelu, Tandoda, Dia Dumba Ragaro, Yata Lava, Tandoda. Yata Vala, Landoda, Yata Laruba, Landoda, Subi, Landoda, Domu Shinivari. Yata Lava, Landoda, Sure, Kajaro Pale. Yaya Damia, Dot Tangampi, Young Yen to Pove. Pelusure, Ida Bhikkhu Sivran Levedi, Dondrawa, Adondrawa, Dot Jiniwa Yabedi, Inyanaba Dedi, Levandobi, Nakanadi, Ayamada, Sivri, Yata Lava, Landodo. Ida Idana Romia Dwena Bhikkhu Yoga Vasra Yahandodi Dondrawa Gandhi Muli Pito Adondrawa Magandi Muli Pito Sivaran Dangago Levedi Yashi Gonda Dangago Bepise Magonda Dangago Bepise Yashi B. Do to Yandodi Jini Wa
ထိုရရသမျှသောသံဃာဖြင့်ပင်လျင်ရာပိတိမြတ်တာ၍နေ၏အညာအခြားတစ်ပါးသောသံဃာကိုနပါထိတိမတောင်းတာဟောသာသနာဝန်တရှင်ရည်မှာရှိတဲ့စိတ်ထားမျိုးပဲနော်အတုသဖြင့်တရားအထုတ်နေတဲ့ပုဂ္ဂိုလ်တွေမှာဒီစိတ်ထားမျိုးရှိဖို့သိအရေးကြီးတယ်ဒီတော့ရတာလေးနဲ့ပဲကျင့်နေတယ်တခြားအကောင်းအဆိုးကိုနောက်ထပ်မျှော်လင့်တောင်းတမှုဘာမှမရှိဘူးလဗန္တောပိနဂနာတိလဗန္တောပိရရှိပြန်ပါသောလည်းပဲနဂနာတိအလှမခံယူရမယ်ဆိုလဲနောက်ထပ်အလှမခံယူသံဃာကိုလှူပေးလိုက်တယ်သို့မဟုတ်တန်ကြီးကအဖြစ်နဲ့ထားလိုက်တယ်မိမိမသုံးဆွဲတော့အယမတဇီဝရေယထလဘသံတော်သောအယံဤတိကအတ္တထိုယောဂဝဆရယဟန်တော်အဖို့ဇီဝရေသံဃာ၌ယထလဘသံတော်သောရရသမျှနှင့်ရောင်ရဲလွယ်ခြင်းဆိုတဲ့ယထလဘသံတော်သာပါပေသည်ဒါကယထလဘသံတော်သာလို့ခေါ်တယ်နောက်တစ်ခုယထဖလသံတော်သာမိမိရဲ့ကိုယ်ကအားနဲ့လျော်ညီစွာရောင်ရဲလွယ်ခြင်းပဲကိုယ်ကအားနဲ့လျော်ညီနေတဲ့ရောင်ရဲခြင်းဆိုတာကဘာပြောတာလဲအထဘာနာပဂတိဒုဗလောဝဟောယောတိအာဘာဒသရာဘိဗုတောဝါပနာနောက်တစ်မျိုးသောကပဂတိဒုဗလောဝပဂတိအဖြင့်အာနေတဲ့ပုဂ္ဂိုလ်သည်မူလီဟောတိဖြစ်ခြင်းဖြစ်ပါစေအာဘာဒသရာဘိဗုတောဝါအနာယောဂဖြင့်ညင်ပန်းနှိမ့်ဆက်ခြင်းအိုခြင်းတရားဖြင့်နှိမ့်ဆက်ခြင်းဆိုတဲ့သဘောတရားရှိသည်မူလီဟောတိဖြစ်ပါစေကရုံစီဝရပါရုပင်တော်ကိလမတိဂရုစီဝရလေးလံတဲ့တန်ခမ်းကိုပါရုပင်တော်ယုံခဲ့ရသည်ရှိသောကိလမတိပင်မဆင်းရဲ၏ပုဂ္ဂိုလ်တယောက်ကအာနေနေတယ်သို့မဟုတ်ယောဂတစ်ခုကိုထင်ရှားရှိနေတယ်သို့မဟုတ်အသက်အရွယ်ကအိုမင်းမစွမ်းဖြစ်နေတယ်အဲ့ဒီအချိန်ကမှအလွန်လေးလံနေတဲ့တန်ခမ်းတစ်ခုကိုယုံရမယ်ဆိုရင်သူ့အတွက်ပင်မဆင်းရဲမှုရှိနေတယ်အဲ့ဒီလိုပင်မဆင်းရဲမှုရှိနေပြီဆိုရင်လည်းဘာဖြစ်လဲသောတဘာကိနာပိက္ခုဏတတိတံပရိဝတ္တိတောဝလဟုကိနာယမေတောပိတန္တုတောဝဟောတိသောထွဉ္ယံတော်သည်တဘာကိနာပိက္ခုဏမိမိနဲ့သဘောတူတဲ့ယဟန်တော်နှင့်တတ္တိအတုတကဝတန်ထိုလေးလံတဲ့တန်ခါကိုပရိဝတ္တိတောဝပေါ်ပေါ်တဲ့တန်ခါဖြင့်လက်လျ၍လဟုကိနာပေါ်ပါသောတန်ခါဖြင့်ယမေတောပိမြတ်တာဘာတော်လည်းပဲတန္တုထောဝရောင်ရွယ်လွတ်တဲ့တန်တုထီရှိတဲ့ပုဂ္ဂိုလ်သည်သာလျှင်ဟောတိဖြစ်ပါ၏ဒီလိုလဲလှယ်ပြီးသုံးဆွဲတာကိုတော့သူ့မှာရောင်ရဲလွယ်ခြင်းတန်တုတ်ကြီးမရှိတဲ့ပုဂ္ဂိုလ်လို့မခေါ်ဆိုလိုပါဘူးသူ့ရဲ့ကိုယ်ကံအနှင့်မမျှတလို့ဒါလည်းလဲလှယ်ပြီးသုံးဆွဲတော်မူခြင်းဖြစ်ပါတယ်နော်အယမတစီဝရိယထလဘသံတော်တော့ဒါကတော့စီဝရမှာစီဝရခေါ်တဲ့သံဃာနဲ့ပတ်သက်ပြီးတော့မိမိရဲ့ကိုယ်ကံအနှင့်လျော်ညီစွာနှစ်သက်ရောင်ရဲခြင်းဆိုတဲ့ယထဖလသံတော်တာပဲဖြစ်ပါတယ်နောက်တစ်ခုကတော့အပရောပဏိတာပစ္စယလာပြီးဟောတိသောအပရောအချမ်းတယောက်သောယဟန်တော်တစ်ပါးသည်ကပဏိတာပစ္စယလာပြီးမွန်မြတ်တဲ့ပစ္စည်းလေးပါးကိုရလေရှိသည်ဟောတိဖြစ်၏သူ့ရဲ့အတိတ်ကံပါရမီပဲနော်အတိတ်ကမိမိပြုစုပြုဆောင်ခဲ့တဲ့ပါရမီကံအရှင်ဝါရီကဒီမှာအကျိုးပေးဖို့ရအခါခွင့်သိနေတဲ့အခါကျတော့သူကဘုံကံကြီးမှတဲ့မွန်မြတ်တဲ့သံဃာနည်းကိုရလေရှိနေတယ်ရလိုက်တဲ့အခါမှာဘာဖြစ်လဲသောပတ္တဇိဝရာဒီနအညတရမဟကဇိဝရဘုံနိဝပနဥပဇိဝရာနိလဘိတဝါဣဒံထေရဏံစီရပပတိတနာဣဒံဘုဒ္ဓတနာအနုရူပဣဒံကိလနာနာဣဒံအပ္ပလာဘိနဟောတုတိတတဝါဒေသံပုရဏစီရံဝသင်္ကာရကုတဒီတောဝနန္တကာနိဥစ္စိနေတောဝတေဟိသင်္ဃတိကတဝဒါရင်တောပိတန်တုထောဝဟောတိဘာပြောလဲသောထိုယံတော်သည်ပတ္တဇီဝရာဒီနံအထအလွာထက်လျက်ချုပ်ဆက်ထားကုန်သောသံဃာအစရှိကုန်သောသံဃာတို့တွင်အညတရတမျိုးမျိုးသောသံဃာကိုမဟကဇီဝရံအဖို့များစွာထိုင်သောဘူနိဝါဇီဝရာနိများစွာသောသံဃာတို့ကိုမူလီလပိတ်တွားရရှိခဲ့သည်ရှိသောဒီပတ္တဇီဝရဆိုတာကတော့ဘုန်းကြီးတို့ရှေ့တုန်းကသုံးတဲ့အသုံးပဲခုခေတ်မှာယာတိဥတုတွေကတိတ်ပြီးအေးတဲ့ဒေသမှာနေတဲ့ပုဂ္ဂိုလ်တွေလို့ပေါ့အလွန်အေးတဲ့ဟိမွန်ဓာတုကဲ့သို့သောဒေသတွေမှာသတင်းသုံးတော်မူတဲ့ယဟန်တော်များအဖို့ကတော့ထူထဲတဲ့သံဃာတွေကတိတ်ပြီးလိုအပ်နေတယ်သို့တော့ရရှိလာတဲ့သံဃာတွေမှာထူထဲတဲ့အခါမှာနှစ်ထပ်သူကထပ်ပြီးချုပ်တာတွေလည်းရှိတယ်သုံးထပ်လောက်ထပ်ပြီးချုပ်တာတွေလည်းရှိတယ်
အဲ့ဒီလိုသံဃာမျိုးတွေကိုသူ့ရဲ့အတိတ်ကံပါရမီဘုံကံအရှင်ဝါရီကအကောင့်တော့သူကရလေရှိတယ်သို့မဟုတ်တန်ဖိုးကြီးမားနေတဲ့မွန်မြတ်တဲ့သံဃာတွေကိုတော့လည်းသူကရလေရှိတယ်ရလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲဣဒံထေရဏစိရပပိစိဒါနာဣဒံဤသံဃာဒီကစိရပပိစိဒါနာကြာမြင့်စွာသောအချိန်ခါကာလမှရှင်ဟန်ပြည့်ပဲလာတော်မူကြကုန်သောထေရဏမထေရမြတ်ကြီးတို့ဟာအနုရူပံလျောလျောက်ပပါပေ၏ဩဒီလိုတန်ဖိုးကြီးမားတဲ့သံဃာဒီလိုသံဃာမျိုးတွေကတော့ဝါရင်တော်မူတဲ့ကြာမြင့်စွာသောအချိန်ခါကာလတည်းကရှင်ဟန်ပြုလာကြတဲ့မထေရမြတ်ကြီးတွေနဲ့လျော်တဲ့သံဃာဖြစ်တယ်ဣဒံဘုဒ္ဓဒါနဣဒံဤသံဃာတိကဘုဒ္ဓဒါနအကြမြင်ဘုဒ္ဓဒမြတ်ပြတော်မူကြကုန်သောယဟန်တော်တို့နှင့်အနုရူပံသင်လျောလျောက်ပါပေ၏ဒီသံဃာကတော့အကြအမြင်ဘုဒ္ဓဒမြတ်ပြနေတဲ့ပရိယအရာမှကျွမ်းကျင်တော်မူတဲ့ပရိပတ်အရာမှကျွမ်းကျင်တော်မူတဲ့နော်ပရိကသုံးပုံနှုတ်ကုန်းဆောင်တဲ့ပုဂ္ဂိုလ်အစရှိတဲ့ဒီလိုဘုဒ္ဓဒမြတ်ပြနေတဲ့သူတော်ကောင်းတွေနဲ့လျောလျောက်ပတ်တယ်ဣဒံခိလနာနဣဒံအပ္ပလပိနဟောတုဣဒံဤသံဃာတိကခိလနာနခိလနာပုဂ္ဂိုလ်တို့ဟာဣဒံဤသံဃာတိကအပ္ပလပိနလက်လဘနေပါတဲ့ပုဂ္ဂိုလ်တို့ဟာဟောတုဖြစ်ပါစေဒီသံဃာကတော့မကြမ်းပါတဲ့ခိလနာယဟန်တော်တွေအတွက်ဖြစ်ပါစေဒီသံဃာကတော့လက်လဘရှားပါတော်မူတဲ့ယဟန်တော်တွေအတွက်ဖြစ်ပါစေလို့အဲ့ဒီလိုနှလုံးပတ်ပြီးတော့ဘာဖြစ်လဲဣတိဣတောလင်ဓတ္တဝပိတုပြီး၍ဒေသံထိုယဟန်တို့ဤပုရဏစီဝရံဝါသံဃာဟောကိုသော၎င်းသင်္ကာရကုတ္တတိတောဝါအမိုက်ပုံစားသောအယတ်တို့မှမူလီနန္ဒကနိစွန့်ပြစ်ထားအပ်တဲ့ပိဿာတို့ကိုအုပ်စီနေတဝရွေးချယ်၍ဒေဟိထိုပန့်တကူသံဃာတို့နှင့်သံဃာတိဒုက္ခသံဃာကိုကတ္တဝပြီးပဲထားရင်တော့ပြီးဆောင်ပါတော်လည်းပဲတန်တုထောဝါနှစ်သက်ရောင်ရဲလွဲတဲ့တန်တုဒီတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်သည်သာလည်းဟောဒီဖြစ်ပါပေ၏ဒီတော့မိမိကဘုံကံကြီးမှလို့အလွန်တန်ဖိုးရှိတဲ့သံဃာတွေအလွန်အစင်တတ်မြင့်မားတဲ့သံဃာတွေရရှိခဲ့မယ်ဆိုရင်လေဒီသံဃာတွေကတော့မထေရကြီးတွေနဲ့လျော်လျောက်ပတ်တယ်ဒီသံဃာတွေကတော့အကြမြင်ဘုဒ္ဓတမြတ်ပြတော်မူတဲ့ယဟန်တော်တွေနဲ့လျောက်ပတ်တယ်ဒီသံဃာကတော့ခိလနာယဟန်တော်တွေအတွက်ဖြစ်ပါစေဒီသင်္ကန်းကတော့လက်လဘနေပါတဲ့ပုဂ္ဂိုလ်တွေအတွက်ဖြစ်ပါစေဒီလိုနှလုံးပတ်ပြီးတော့ထိုယဟန်တော်တို့ရဲ့သင်္ကန်းဟောင်းကိုတော့လည်းမိမိကယူပြီးသုံးဆွဲတယ်သို့မဟုတ်အမိုက်ပုံစတဲ့ထိုဒေသတွေမှာစွန့်ပစ်ထားတဲ့ဝိသုတ်တွေကိုကောက်ယူပြီးတော့ထိုဝိသုတ်တွေဖြစ်နထသင်္ကန်းစသည်ကိုချုပ်လုပ်ပြီးတော့မှသုံးဆောင်တဲ့ဒီလိုသုံးဆောင်တဲ့ပုဂ္ဂိုလ်ဟာလည်းသံတုဋ္ဌိရောင်ရဲလွယ်တဲ့တန်တုဋ္ဌိတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်သားလည်းဖြစ်ပါတယ်ဒီလိုရောင်ရဲလွယ်ခြင်းကတော့အယမတ္တစီဝရိယထသာရုပ္ပအတန်တော်သောဒါကသံဃာနဲ့ပတ်သက်ပြီးတော့မိမိနဲ့သာရုပ္ပဖြစ်ရာသံဃာဖြစ်နှစ်သက်ကျင့်တတ်နေခြင်းလို့ခေါ်ပါတယ်ဘယ်နဲ့တော့မကောင်းဘူးလားကြီးများတဲ့ပုဂ္ဂိုလ်တွေကိုဘုရားရှင်ကတော်တော်ယုံမုန်းတယ်နော်ဘုန်းကြီးလည်းတော်တော်ယုံပါတယ်ဟုတ်တယ်မလားတရားနာပရိသတ်တွေမယုံဘူးလားဟိုကလေးလိုခြင်းဒီကလေးလိုခြင်းဟိုကကောင်းတယ်ဒီကကောင်းတယ်ဘာလို့မှလဲအရှက်အကြောက်ဖုံးကွယ်လို့ရရင်တော်ပြီပေါ့အချမ်းအမှုကိုကာကွယ်လို့ရရင်လေတော်ပြီပေါ့ဘာထုတာမှတ်လို့လဲဒီအပုတ်ကောင်ကြီးကိုအမျိုးမျိုးပတ်ပေးလို့ဘယ်လိုကသဘောကျမှာဒုံလဘတွေကိုတော့သဘောကျရင်ကြမှာပေါ့လေဟုတ်တယ်မလားကဲနောက်တစ်ခုဣဒပါဏဘေကိုပိဏပတ္တလို့ကဲသံဃာနဲ့ပတ်သက်ပြီးနောက်ဆွမ်းနဲ့ပတ်သက်လို့ဣဒပါဏဘေကိုပိဏပတ္တလည်းပဲဒီလူခံဝပဏိတံဝါသောတိနိဝယပေတိအညာဏပဋ္ဌေတိလဗန္တောပိနဂနာတိဣဒဤသာသနာတော်မြတ်တွင်၌ဘေကုယောဂဝဆရယဟန်တော်သည်လူခံဝကျမ်းတန်ဒီမူလီဖြစ်သောပဏိတံဝါမွန်မြတ်ဒီမူလီဖြစ်သောပိဏပတ္တဆွမ်းကိုလည်းပဲရရှိ၏ကျမ်းနဲ့ဆွမ်းကိုပဲဖြစ်စေမွန်မြတ်တဲ့ဆွမ်းကိုပဲဖြစ်စေရရှိပြီသောထိုယံတော်သည်တိနေဝထိုရရသမျှသောဆွမ်းဖြင့်သာလင်ရပိတိမြတ်တတ်၏အញ្ញအခြားတစုံတရားကိုနပါထေတိတောင်းတမှုမရှိလဗန္တောမိရရှိပါသောလည်းပဲနကနာတိအလူမခံယူယထာလေးနဲ့ကျမ်းတန်သည်ပဲဖြစ်စေမွန်မြတ်သည်ပဲဖြစ်စေရရသမျှသောဆွမ်းဖြင့်ရောင်ရက်ပြီးတော့နေတယ်အခြားတစုံတစ်ခုကိုတောင်းတမှုမရှိဘူးရခဲ့မယ်ဆိုလို့ရှိရင်လည်းအလှမခံဘူး
Ayamata Binda Badi Yatalaba Tandoda Yailika Adato Yoga Vasra Yando Apo Binda Badi Swana Yatalaba Tandodo Yayadamiani Young Yajin Yatalaba Tandoda Diababedi Swana Badamido Yayadamiani Young Yajin Suri Yatalaba Tandoda Be Notaku Yobana Adana Bagadi Widow Danwa Piani Widow Danwa Binda Badan Levadi Yena Dabri Bodina Afadu Hodi Lord Bhagata Bhikkhuna Dandadawa Tata Hanta Tata Baya Bhosana Bonzi Jawa Tamana Tamangrodobi Tandodova Hoti Yobana Ajayan Dodavadika Adano Mimi Abadi Bagadi Viro Dhamma Bagadi Damo Avi Sanjay Bay Pite Hara Pinda Badamwa Songo Dolagao Pyani Viro Dhamma Anayogane Sanjay Bay Pite Pinda Badamwa Songo Dolagao Labadi Yashi Bingo Bagadito, the Boafi, Mimi, Madere, Sanjay Pite, Asahara Tuku, Yashika Man, Domo, Mimi Matensa, she needed Anayogane, Sanjay Pite, Swantuku, Yashika Man, Swing Yena Nabri Bodena Avadu Hodi, Adato Yano Apo. Yena, bring Yena against one Bri Bodena, Pombi, those on Ketisita, Avadu Machanda Modi Hodi P. Goto Yanoni, Kavagada, Mimine, the what do you need a Biguno Yan Ah, Danto, Mimine, Malayo de Swan Harago Dadawa, Betu Bive. Dada Toyano Yhada Dolema. Labaya Botana, Mimine, Labaya Pite, Botango, Bote, Jawasa don't play it. Lamanada Mayandia go Grondo begin Janjoko Bomia Atoye, Natanya Boko di Leve, Lando to what Lando di Goni Pizon di Dali Hodi Pipavi Boko Yoga, Mimine take it, Bagadi Abin Sanjibet Pinade, Domho, Anayoga, the Kugune, Mimima, Dishini, Anayoga, and take it Sanjibet Pinade, Swango Yashibi. Dilo Swango Pombe get Mima Solution, Mimima, Machanga Muk Gaiga, Duka, Wirnajiga, Tinsha people, that is swing, Topoka, Paluamle, Eddie Swango, Mimi, the Vaga Pinda, the board do you handle to Asurama, Suram Pide, Chinkama, do you handle Lemma, Mimi, Labaya Pide, Posingo, Yubi, Donsamba, those of you, Eniamala, Hopo. Lamana, Daman Grondobi. Yandiago Jinjago Bomia Atobi, Nitambar, Adilo Nitan needed Boko, Yandia Amado Venda needed Boko, Bionida Movuno. Yandiago Jinjago Bomia Atobi, name so you let the Boko Yogo, Lando Tower. Lando di Gong Young Red, Satan, Gondi, Pizon in the Boko Look, Kosovare Taga. Ayamata Binda Badi Yatafala, Landodo, Mimi, Kogan, Anne, Leoni needed something, Yata, Gentando di Diallo Covare. Nadaku, a brobo Benita Binda Badan Levadi, Lord Dansimra, we are Tira, Sira, Babitita, Bududa, Abba, Lavigila, Nandatawa, Tidawa, Tidaga, Binayawa, Sritawa, Mitaka, Hara, Bongan, Dobi, Landotova, Hodi. Bro, a Chatavado Yadodiga, Pomia, Benita, Mumia, Binda Badan, Songo, Levadi, Yashive eat. Lord Yadodi, Danto Songo, Sivra, we are Tangama Gedo. Tira, Sira, Babi, Zita, Bududa, Abba, Lavi, Gila, Nana. Waji and Mudo, Majimia Gido, Alagon, Aja, Ami, Bududa, Miabia, Muja, Gondo, Yahando, do Alagao. Lalava, never, do Yahando, do Alagao. Majama do Yahando do Alagon, that was Betu Bive. Did that Toyando do did the gun was Sajingo, Dolagon, Bindayawa, Swalunga, Muli Srido was Lelevi. Bindayawa Srido, Songan, Dwaywe, Pomuli. Bidaga Hara, Yoyo Nonoya at the Harago, Bongandobi, Pombi, Dongon Bado Leve. Mando Tova, young legend, Landodi, Goni, Bizon, the Dali, Hodi, Pipabi, Yamada Binda Badi Yata, Daruba, Landodo, Tagaro, Swamne, Bade, Biro, Yata, Daruba, Landoda, Mimine, Daruba, Pia, Junior, Gongo, Song, 9 jet, the Bodiani, Bibi, Sonzo, young legend, Pide. Giro, you hand out the Vaga, Mumia de Sondi Yada. You Mumia de Son Bajan do Yadre, to get Yadi, Ganigo, the Chinga, to don't have no? Yes, on Tura.
သွားမထိုးလိုက်နဲ့ဒါသူကသူ့ဘုံကံနဲ့သူရတာဟုတ်တယ်မလားသွားပြီးမင်းငေါ့ရင်ဘာဖြစ်လဲဟမ်ဘာဖြစ်လဲသူများကိုသွားပြီးမျက်စောင်းထိုးရင်မျက်လုံးကြီးကဆွေသွားရောအဲ့ဒါနောက်ဖွာကြဟုတ်တယ်မလားသူများကိုသွားမတရားသွားပြီးကိုကအပြစ်တင်နေတာသူရဲ့သူ့ဘုံကံနဲ့သူဖြစ်တာဒါကိုသွားပြီးကိုမျက်စောင်းထိုးနေစရာအကြောင်းရှိလားမရှိပါဘူးဒီတော့မွန်မြတ်တဲ့ဆွမ်းကိုသူကရလိုက်တဲ့အချိန်ကမှအော်ဒီမွန်မြတ်တဲ့ဆွမ်းကတော့မထေကြီးလေးနဲ့အသက်တော်တယ်ဒီမွန်မြတ်တဲ့ဆွမ်းကတော့အကြအမြင်ဘုဒ္ဓတမြတ်ပြတော်မူတဲ့ပြေကတော်ကိုနှုတ်ကုန်းဆောင်နေတဲ့ယဟန်တော်တွေနဲ့တင့်တယ်နဲ့ဒီမွန်မြတ်တဲ့ဆွမ်းတွေကတော့လက်လက်ပတ်နေပါတဲ့ယဟန်တော်တွေနဲ့တင့်တယ်နဲ့ဒီလိုမွန်မြတ်တဲ့ဆွမ်းတွေကတော့မကြမ်းမာတဲ့ခိလနာကိုတော်လေးနဲ့တင့်တယ်ပါတယ်ဆိုပြီးတော့ထိုပုဂ္ဂိုလ်တွေကိုမိမိကသွားလှုပ်တယ်သာသနာဝန်တန်ရှင်ရန်ဒီတူအပေါ်မှာတူထားရှိရမယ်စိတ်ထားလေးပဲနော်ဘယ်နဲ့တော့ဒီလိုစိတ်ထားလေးတွေမကောင်းဘူးလားကောင်းပါတယ်သူများကစားခြင်းလို့ခဏလေးလာပြီးပေါ်တာစွန့်ထားတာတောင်လာယူတယ်ဒါကိုလက်ကိုပုတ်ထုတ်ပြတယ်ကောင်းလားဟမ်ဘုန်းကြီးတခါတွေ့လိုက်တယ်ဘုန်းကြီးတွေကတန်ဃာတော်တွေကမစားတော့ဘူးဆိုပြီးတော့စွန့်ထားတဲ့ပစ္စည်းတွေအဲ့ဒါဟိုလူကလာနဲ့ဒီလူကလာနဲ့နှိုက်တဲ့လူကိုလက်ပုတ်ထုတ်ပြင်ကောင်းသေးလားမကောင်းပါဘူးစားပါစေဟုတ်တယ်မလားဒီတော့မိမိတို့ရဲ့စိတ်ထားကမွန်မြတ်တဲ့အာဟာရတွေကိုသတင်းသုံးဖို့တွေကိုပေးလှူခြင်းတယ်ဒီလိုစိတ်ထားရှိရတယ်အဲ့ဒီစိတ်ထားကြောင့်သူကမွန်မြတ်တဲ့ဘဝဇက်တန်ဇက်တဲ့သန္တာခီးဆိုတာကြည့်နေခဲ့ရင်ဘာဖြစ်လဲသူဟာမွန်မြတ်တဲ့လက်လဘတ်တွေရရှိဖို့အကြောင်းကိုထူထောင်တာပဲမိမိကခုနကမျက်စောင်းထိုးတတ်တဲ့စိတ်ထားကိုထူထောင်ခဲ့ရင်လည်းဘာဖြစ်လဲမိမိမျက်လုံးဆွေးမဲ့အကြောင်းကိုကထူထောင်နေတာတဲ့ဟုတ်တယ်မဟုတ်လားကိုကမင်းငေါ့ပြီးဟိုပြောချင်တယ်ပြောဟိုတောင်ပြောမြောက်ပြောတယ်တော့ဘာဖြစ်လဲရောက်လျက်ဘဝမှာကိုယ်လည်းတောင်ပြောမြောက်ပြောမဲ့ပုံကလေးမရှိဘူးလားဝင်လည်နေတယ်ဒါကကံဆိုတာကသတိတံပံကံစရိတိဆိုတာကမဟကုတ်ကံတွေကိုအထူးရည်ညွှန်းထားတော်လဲကမ္မဝဆရကံတွေမှာဒီသဘောတရားလည်းရှိတတ်ပါတယ်နော်ဒါကြောင့်မိမိတို့သတင်းသုံးပုံအချင်းချင်းမှာဒီလိုမွန်မြတ်တဲ့စိတ်ထားလေးတွေတူးနဲ့တူးထင်ရှားတည်ရှိနေဖို့မကောင်းဘူးလားသိကောင်းတယ်သာသနာတော်မှာနေထိုင်ကြတာမတထောင်သားတွေမြတ်သောအဖြစ်ရွှေမျိုးသားချင်းတွန်းဆက်ကြတာမဟုတ်ဘူးဘုရားရဲ့သားတော်ဘုရားရဲ့သမီးတော်အဖြစ်နဲ့သာသနာတော်မှာယက်တည်နေကြတဲ့ပုဂ္ဂိုလ်ချင်းချင်းညီရင်ကိုမောင်ရင်နှမတို့ကဲ့သို့သဘောထားပြီးတော့ကြီးနာနာချစ်ခင်ခင်မြတ်မြတ်နုံတို့ဖြစ်နေထိုင်ကြမယ်ဆိုရင်ကုသိုလ်တရားတွေမတိုးပွားနိုင်ဘူးလားတိုးပွားနိုင်တယ်နောက်တစ်ခုကျောင်းနဲ့ဖတ်တယ်လို့နော်ဣဒပနဘေကုသေနတနလဘတိမနာဘာဝအမနာဘာဝသောတိနနေဝသောမနသနာဒေါမနသဥပ္ပါဒေတိအန္တမသောတိနသန္ထာရကိနဗိယထာလတိနေဝဒုတ္တိပဏ္ဏနောတမျိုးသောကဣဒဤသန္တရာတော်များအတွင်း၌ဘေခုယောဂဝဆရာယဟန်တော်သည်မနာပဝနှိမ့်တဲ့မြတ်တို့ဖွယ်ရာမူလီဖြစ်သောအမနာပဝမနှိမ့်တဲ့ဖွယ်ရာမူလီဖြစ်သောသေနန္တရံကြောင့်ကိုလဘတိရရှိ၏နှိမ့်တဲ့ဖွယ်ကောင်းတဲ့အဆင့်မြင့်တဲ့အကြောင်းမနှိမ့်တဲ့ဖွယ်ကောင်းတဲ့အဆင့်နှိမ့်နေတဲ့အကြောင်းဘယ်ကြောင့်ကိုမဆိုရရှိပြီရရှိတဲ့အခါဘာဖြစ်လို့ရရှိလဲဆိုတော့သန္တာတော်ရဲ့စည်းကမ်းကဟိုတနေ့ညကဘုန်းကြီးဟောခဲ့သလိုပဲမွန်မြတ်တဲ့နေရာကဝါအကြီးဆုံးပုဂ္ဂိုလ်နဲ့ထိုက်တန်တဲ့နေရာအညံစားနေရာကဝါအငယ်ဆုံးပုဂ္ဂိုလ်နဲ့ထိုက်တန်တဲ့နေရာပြီးတော့ဒီနေရာမှာဘုန်းကြီးနည်းနည်းဓမ္မဂရိကဆရာတော်တစ်ပါးပြောတာလေးသွားသတိရလို့ပြောလိုက်ရအောင်မယ်ကို့အမေကလင်ယူတာနောက်ကြတော့ဝါငယ်နေတယ်ဟုတ်တယ်မလားသူ့အမေကလင်ယူတာဥတဲ့ခါကျတော့သူကဝါကြီးနေတယ်အဲ့ဒါကိုကိုကသွားပြီးအပြစ်တင်နေလို့ရမလားမရဘူးကိုကဝါကြီးတယ်တော့ဝါကြီးတဲ့ပုဂ္ဂိုလ်ဖြစ်အောင်ကို့အမေကိုလင်စောစောအယူခိုင်းဖို့ဒါပဲရှိတာဒါကြောင့်သူကဝါရင်ကြီးနေတဲ့အတွက်နှစ်သက်မြတ်တို့ဘွယ်ရအကြောင်းကိုသူကရတယ်ဒါကတန်ဃာတော်ရဲ့စည်းကမ်းပဲသေနာတရပဲနော်အညာသားကြောင့်ကတော့အငယ်ဆုံးပုဂ္ဂိုလ်ရမယ်ဒါကတော့စည်းကမ်းပဲအဲဒီလိုသာသနာတော်ကစည်းကမ်းသတ်မှတ်ထားလိုက်တဲ့အခါကျတော့ဘာဖြစ်လဲသောဒုညံတော်သည်ဒေနထိုရရသောမြတ်သောအကြောင်းဖြင့်သောမနတံတရားကိုနေဝဥပ္ပါဒိဋ္ဌိမဖြစ်စေဒေါမနတံတရားကိုနဥပ္ပါဒိဋ္ဌိမဖြစ်ပေါ်စေအကောင်းစားကြလို့လဲဝမ်းသာမှုကိုမဖြစ်အောင်စိတ်ကိုထိန်းထားတယ်အညံစားကြောင့်ရလို့လဲစိတ်မချမ်းသာမှုဒေါမနတတရားကိုမဖြစ်အောင်စိတ်ထိန်းထားတယ်အန္တမသောတိနသန္ထာရကေနပိယထာလတိနေဝဒုတ္တိအန္တမသောအောက်ထိပိုင်းခြားအယုဆုံးအဖြစ်တိနသန္ထာရကေနပိ
မြေမိုးကြောင့်မြဖြင့်တော်လည်းပဲယထာလဒီနေဝရရသမျှသောကြောင့်ဖြင့်တန်လျင်တုတ်တတိရောင်ရဲလွယ်တဲ့စိတ်ထားရှိ၏မြေမိုးကြောင့်လေးပဲဖြစ်ခြင်းဖြစ်ပါစေအဲ့ဒီလိုမြေမိုးကြောင့်လေးပဲဖြစ်ပါလေစေရတာလေးနဲ့ရောင်ရဲပြီးတော့ပဲကျင့်တတ်ပြီးနေတယ်အယမတ္တတိနာတနိယထလဘတန်တော်သောဒါကကြောင်းနဲ့ပတ်သက်ပြီးတော့မိမိမူဆက်ရောက်လာတဲ့ကြောင်းဖြင့်နှစ်သက်ရောင်ရဲခြင်းယထလဘတန်တော်သလို့ခေါ်ပါတယ်သာသနာမှာနေထိုင်ပြီဆိုလို့ရှိရင်ဒီစိတ်ထားလေးအမျက်ရှိဖို့လိုတယ်အဲ့ဒီစိတ်ထားမရှိနိုင်ဘူးဆိုရင်တော့ဘာဖြစ်လဲသူများအခန်းရတော့ကိုကအခန်းမရတဲ့အခါကျတော့ဘာဖြစ်လဲစိတ်ထဲမှာမကျဉ်းဘူးအဲ့ဒီစိတ်ထားရှိရမလားမရှိရဘူးဒါပြောတာနော်ဒါကြောင့်သာသနာမှာနေပြီဆိုလို့ရှိရင်တော့ကြောချလို့ရရင်ပြောပြီးဒီစိတ်ကိုခဏလေးမွေးထားပါခဏဘာကိုအလေးကရုပြုရမလဲတရားကိုသာအလေးကရုပြုပြီးအထုတ်ပါဒီတရားတွေကနိဗ္ဗာန်ကိုရောက်အောင်ပို့ဆောင်ပေးမဲ့တရားတွေဖြစ်တယ်ဒီနိဗ္ဗာန်ရောက်အောင်ပို့ဆောင်မဲ့ဩနတိယဒုက္ခပေးမှလွတ်မြောက်ရဖြစ်တယ်ဒီတရားကသာပို့အရေးကြီးတယ်ဒီเจ้าကသိအရေးမကြီးဘူးဒီဩကသိအရေးမကြီးဘူးဒီအစကသိအရေးမကြီးပါဘူးမောလုံလေးလုံးထဲမှာနေရထိုင်ရအိပ်ရတယ်ဆိုရင်တော်ပြီဆိုတဲ့ဒီစိတ်ထားမွေးရတယ်နောက်တစ်ခုယောပနအတ္တနောပဂတိဝိရုဒ္ဓံဝဗျာတိဝိရုဒ္ဓံဝသေနာတနလဘတိယထတဝတ္တောအဖတုဟောတိသောတံတဘာဂတဘိက္ခုနောတတဝါတတသန္တိခေတပ္ပယသေနာတနေဝတံတောပိတံတောသောဝဟောတိအယမတသေနာတနေယထဖလတံတောသောယထဖလတံတောသကျောင်းနဲ့ပတ်သက်ပြီးတော့မိမိရဲ့ခွန်အားနဲ့လျော်ညီနေတဲ့ကျောင်းဖြစ်ရောင်ရဲခြင်းပဲဘယ်လိုလဲယောဘာနာအကျဉ်းရန်တော်တိကအတ္တနောမိမိအားပဂတိဝိရုဒ္ဓံဝပဂတိသဘောအဖြစ်ဆန့်ကျင်ဘက်မူလီဖြစ်သောဗျာတိဝိရုဒ္ဓံဝမိမိရဲ့အနာယောဂနှင့်ထိတ်တဲ့ဆန့်ကျင်ဘက်မူလီဖြစ်သောသေနာတရံကြောင့်ကိုလဘတိရရှိ၏ပင်ကိုယ်သဘောအဖြစ်မိမိနဲ့သိပြီးသဗ္ဗယမဖြစ်တဲ့ဆန့်ကျင်ဘက်ဖြစ်နေတဲ့ကြောင့်တစ်ကြောင့်ရပြီသို့မဟုတ်မိမိမှာထင်ရှားရှိနေတဲ့အနာယောဂနဲ့ထိတ်တဲ့ဆန့်ကျင်ဘက်ဖြစ်နိုင်တဲ့ယောဂဖြစ်နိုင်တဲ့ကြောင့်အရာနေရာတစ်ခုကိုရရှိပြီရရှိတဲ့အခါဘာဖြစ်လဲယထာအကျဉ်းကြောင့်နဲ့ဝတ္တတော်နေထိုင်သောအတ္တထိုယံတော်အဖို့အဖာတုမချမ်းသာခြင်းမကြမ်းမာခြင်းသည်ဟောတိထင်ရှားဖြစ်ပေါ်၍လာတတ်ပေ၏အဲ့ဒီကြောင့်မှသာဆက်ပြီးနေမယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့သန္တာမှာမကြမ်းမာမှုမချမ်းသာမှုဆိုတဲ့သဘောတရားတွေကထင်ရှားဖြစ်ပေါ်လာနိုင်တယ်အဲ့ဒီလိုဆိုရင်သောထိုယံတော်သည်တန်ထိုကြောင့်ကိုသဗ္ဗကတ္တဘိက္ခုနောသဗ္ဗကဖြစ်နေတဲ့ယဟန်တော်အားဓတ္တဝါပိလူပြီးနောက်တတ္တထိုယဟန်တော်၏တန်တကယ်ဥစ္စာဖြစ်သောသဗ္ဗယသေနာတဏိသဗ္ဗယမြတ်တဲ့ကြောင့်အိယာနေရာ၌ဝတ္တန်တုပြီးနေထိုင်တဲ့သုံးပါတော်လည်းပဲတန်တုထောဝါရောင်ရဲလွယ်တဲ့တန်တုတိတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်ဒီသာလင်းဟောဒီဖြစ်ပါပေ၏ဒီလိုပုဂ္ဂိုလ်ဟာလေရောင်ရဲလွယ်တဲ့တန်တုတိတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်သာဖြစ်ပါတယ်ဒါကမိမိမကြမ်းမှလို့သာပြုပြင်ပြောင်းလဲရေးလုပ်ရတာပါနော်တချို့ဆရာတော်များအုတ်တိုင်ဒီမှာသတင်းသုံးရင်သူတို့မှတည်ရှိနေတဲ့ဒူလာယောဂဆိုလားဒူလာယောဂဆိုတော့မသိဘူးဘုန်းကြီးတို့မသိချာနားမလဲပါဘူးတချို့ကဒူလာမဟုတ်ဘူးတဲ့ဒူလာတဲ့ဘာဖြစ်လို့လဲလို့မေးကြည့်တော့ဒူကနေစပြီးတက်လို့တဲ့သူတို့ကဒီလိုပြောတယ်နော်အဲ့ဒီလိုယောဂသမားတွေကအုတ်တိုင်နဲ့မတက်ဘူးမတက်တဲ့အခါကျတော့သေသားကြောင့်လေသူတို့ကပြောင်းနေခြင်းတယ်ဒီတော့သေသားကြောင့်မှရှိတဲ့ကိုရောကတော့အုတ်တိုင်မှာပဲနေသေသားကြောင့်မှာပဲနေသူကတပ္ပယဖြစ်တယ်တပ္ပယဖြစ်လို့ရှိရင်ဒီလိုပုဂ္ဂိုလ်ကတပ္ပယမဖြစ်တဲ့ပုဂ္ဂိုလ်ကိုငဲ့ညာပြီးသေသားကြောင့်လေးမှနေထိုင်ခွင့်ရအောင်ပြောင်းလဲပြီးပေးတယ်ဒီလိုစိတ်ထားပေါ့တူးနဲ့တူငဲ့ညာတဲ့စိတ်ထားရှိရမယ်နော်ဒါကိုလည်းယထဖလတန်တော်တာမိမိရဲ့ကိုယ်ကံအားနဲ့လျော်ညီနေတဲ့ရောက်ရဲမှုလို့ဆိုလိုတယ်အပရောမဟာပုံညောလေနာမန္တပကုဏကာရတိနိဘူနိပဏိတသေနာတနာနိလဘတိအပရောအခြားတစ်ပါးသောယံတော်သည်ကမဟာပုံညောကြီးကျယ်မြင့်မြတ်သောကောင်းမှုဘုကုသိုလ်ကံရှိ၏လေနာမန္တပကုဏကာရတိနိလိုင်းကူမန္တစွလမှုကျွန်းအထွတ်တတ်သောပြတ်သားဆောင်ပေါက်ကျောင်းအစရှိကုန်သောဘူနိများစွာကုန်သောပဏိတသေနာတနာနိမောမြတ်သောကြောင့်အိယာနေရာတို့ကိုလဘတိရရှိပါပေ၏ဘာဖြစ်လို့သူကဒီလိုကြောင့်နေရရှိတယ်လဲသူကမဟာပုံည
ရှိရှိတုန်းကပြုစုပြုထောင်ထားတဲ့ကောင်းမှုကုသိုလ်ကံတွေကကြီးကြီးမြင့်မြတ်နေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီလိုမြင့်မြတ်နေတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲသောယောတာနိစီဝရာတိနိဝိယထေရစီရာပပိစိတာဘုဒ္ဓတအပလာဘကိလနာနံတတဝယထကတစီဝတံတောပိတံတုံထောဝဟောတိသောထွန်ရတော်သည်ဒါနိထိုမိမိရရှိတဲ့ကြောင်းတို့ကိုစီဝရာတိနိဝိယတငန်းစသည်တို့မှာခဲ့သို့ထေရစီရာပပိစိတာဘုဒ္ဓတအပလာဘိကိလနာနံသံဃထေကြီးတို့အား၎င်းအကြအမြင်ဘုဒ္ဓမြတ်ပြဂုံသောယဟန်တော်တို့အား၎င်းလက်လဘရှားပါဂုံသောယဟန်တော်တို့အား၎င်းကျမ်းမာရေးချွတ်တဲ့နေကြဂုံသောကိလနာယဟန်တော်တို့အား၎င်းတတဝပိလှပြီး၍ယတကတစီသင်္တင်တဲ့တဏှိယ၌ဝတန်တော်ပြီးနေထိုင်သတင်းသုံးပါတော်လည်းပဲတန်တုံထောဝရောင်ရဲလွဲတဲ့တန်တုတ်ကြီးတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်သည်သာလေဟောဒီဖြစ်ပါပေ၏ဒီလိုပုဂ္ဂိုလ်မျိုးကိုလည်းတန်တုတ်ကြီးတရားလက်ကင်ထားတဲ့ပုဂ္ဂိုလ်လို့ခေါ်ဆိုပါတယ်။ဘာကြောင့်လဲ။သူကဒီလိုမွန်မြတ်တဲ့ကြောင့်ဒီဆိုတော့ကမထေကြီးတွေနဲ့သင်လျော်တယ်။ဒီလိုမွန်မြတ်တဲ့ကြောင့်ဒီခါတော့သာသနာတော်မှာအလွန်ကျေးဇူးမြတ်တဲ့ပြိကတော်ကိုအာဂုံဆောင်နေတဲ့ဘုဒ္ဓမြတ်ပြတော်မူတဲ့ယဟန်တော်တွေနဲ့စီလျော်တယ်။ဒီလိုကြောင့်ဒီကတော့လက်လဘရှားပါတဲ့ပုဂ္ဂိုလ်နဲ့သင်တော်တယ်။ဒီလိုပုဂ္ဂိုလ်တွေကိုတို့ချီးမြှောက်တဲ့ဒီလိုကြောင့်ဒီကြတော့မကြမ်းပါတဲ့ပုဂ္ဂိုလ်တွေနဲ့သင်တော်တယ်လို့ဆိုပြီးအဲ့ဒီလိုကြောင်းကောင်းတွေကိုမထေကြီးတွေကိုတော်၎င်းဘုဒ္ဓမြတ်ပြတော်မူတဲ့ပိဋကတော်ကိုနှောင့်ငုံဆောင်နေတဲ့သူတော်ကောင်းတွေကိုတော်၎င်းလလဘနေပါနေတဲ့ပုဂ္ဂိုလ်တွေကိုတော်၎င်းသို့မဟုတ်မကြမ်းပါတဲ့ပုဂ္ဂိုလ်တွေကိုတော်၎င်းပိတ်လူပြီးတော့မှမိမိကသင့်တဲ့ကြောင်းတစ်ကြောင်းဖြစ်မြတ်တာပြီးနေထိုင်သတင်းသုံးတယ်ယဟန်တရားတွေကိုကြည်ကြံကြုတ်ကိုပွားများအထုတ်နေတယ်အယမတ္တသေနာတနိယထသာရုပ္ပတန်တော်သောဒါကကြောင်းနဲ့ပတ်သက်ပြီးတော့ယထသာရုပ္ပတန်တော်တာမိမိမှာသာရုပ္ပဖြစ်ရာကြောင်းဖြင့်ယုံရဲလွယ်ခြင်းလို့ခေါ်ပါတယ်နော်ယောပိဩတ္တမသေနာနာမပမတ္ထဌာနတထာဏိသေနာသထိနာမိတံဩကမတိနေတပိဘုဒ္ဓတပုဏ္ဏပရိဘုဇ္ဇတောပပဝိတကပတုဘွန်တိတိပฏิသင်္စေခတောဓာရိတသေနတနာပတ္တံပိနတံဘိစတိနောက်တစ်ခုယောပိအကျဉ်ယဟန်တော်ဒီကဥဒ္ဓမသေနာတဏနာမမွန်မြတ်တဲ့ကြောင်းအိယာနေယမိတိကပမာဒဌာနာကုသိုလ်တရားတို့ကိုမေ့လျော့ခြင်းရဲ့အကြောင်းရင်းစစ်ဖြစ်ပါပေ၏ကျောင်းလျက်သိကောင်းတာကြည့်လိုက်ပြီးပိဋိယတော်ဖြစ်နေဟိုကြည့်လိုက်ပိဋိယဖြစ်ဒီကြည့်လိုက်လည်းပိဋိယဖြစ်ငါကျောင်းကနေလို့သိကောင်းတာဟောသူကဒီလိုကိုယ်ယဟန်တရားတွေကိုမေ့မနေဘူးလားမေ့နေကိုအထုမမဲ့တရားကိုမေ့နေပြီးတော့ကြောင်းကောင်းတာပဲလှည့်ပြီးစဉ်းစားပြီးပိဋိဖြစ်နေတယ်ပြုံနဲ့သဘောကျတယ်အဲ့ဒီလိုသဘောကျနေတဲ့ပုဂ္ဂိုလ်ကဘာလဲပမာဒဌာနကုသိုလ်တရားတွေကိုမေ့လျော့ခြင်းအကြောင်းရင်းဖြစ်နေတယ်တတ္ထထိုကြောင့်လည်းနိသိဏတနေထိုင်သောပုဂ္ဂိုလ်အားထိနာမိတ်တံအိတ်ချင်းငိုင်းမြည်မှုထိနာမိတ်တတရားသည်ဩကမတိသက်ရောက်၍လာတတ်၏ကြောင်းကောင်းမကြကြနာနေတော့ဘာဖြစ်လဲခဏခဏလှဲအိတ်ချင်တာပေါ့သူကကောင်းလွန်းတာဟုတ်တယ်မလားခဏခဏလှဲအိတ်ချင်တဲ့ထိနာမိတ်တတရားတွေကလွန်မှုဖြစ်စီလာတတ်တယ်နေတပိဘုဒ္ဓတအိတ်ချင်းမှုဖြင့်ညှဉ်းပန်းနှိပ်စက်ခံရတဲ့ယဟန်တော်အားပုဏ္ဏတဖန်ပရိပုဇ္ဇတော်နိုးလာခဲ့သည်ရှိသောဘာပဝိတေကညုံမာတဲ့အကုသိုလ်ဝိတေတရားတို့သည်ဘာတို့ဘွန်တိထင်ရှားဖြစ်ပေါ်၍လက်တကြကုန်၏ဟုတ်မဟုတ်တော့စဉ်းစားကြည့်နော်အဲ့ဒီလိုထိနာမိတ်တနှိပ်စက်ခံရတဲ့အတွက်အိတ်ချင်းငိုင်မြည်မှုနှိပ်စက်ခံရတဲ့အတွက်ကြောင့်ဘာလုပ်လဲကဲဒီတော့အိတ်ချင်းနဲ့အိတ်လိုက်အောင်ဟာဆိုအိတ်ကောဝါအောင်အိတ်ချလိုက်တယ်ဝါအောင်အိတ်ချလိုက်ပြီးနိုးလာတဲ့အခါကျတော့ဘာဖြစ်လဲဘာပဝိတက်ကအကုသလဝိတက်တွေဝင်လာတယ်နော်ရာဂဒေါသမောဟမာမနာအစရှိတဲ့အကုသလဝိတက်အမျိုးမျိုးတွေကဝင်ရောက်ပြီးနှိမ့်ဆက်လာပြီးထင်ရှားဖြစ်ပေါ်လာတတ်ပြီဘာဖြစ်လို့လဲကမ္မထံကိုလက်လွတ်ထားတယ်ဣတိဤသို့လျင်ပฏิသင်္စေကေတဝါဆင်းခြင်းစဉ်းစား၍ဓာရိတသေနာတနာထိုကဲ့သို့မွန်မြတ်တဲ့ကြောင်းအရာနေရာကိုပတ္တံဘီမိမိအားဆက်ရောက်လာပါတော်လည်းပဲနတ်တံပတိသတိလက်မခံဒီလိုမွန်မြတ်တဲ့အကြောင်းတွေမိမိကိုဆက်ရောက်လာတော်လဲမိမိကဒီလိုမွန်မြတ်တဲ့အကြောင်းကိုနေလိုတဲ့စိတ်ဓာတ်မရှိဘူးသောတံပတိခေမိတော်အဘောဂတာဒုက္ခမူလာတိတုဝတ္တန္တောပိတန္တုထုယောဝဟောတိ
ဘောထုယံတို့သည်တန်ထိုမွမြတ်တဲ့ကြောင့်အရာနေရာကိုပဋိခမေတ္တဝပယ်၍အဘောကတာရုခမူလာတိသူလွင်တီးကောင်သစ်ပင်ရင်စသည်တို့၌ဝတ္တန်တော်ပြီးသတင်းသုံးနေထိုင်ပါသောလက်ဖက်သံတုထောဝရောင်ရဲလွယ်တဲ့တန်တုတ်ကြီးတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်သည်သာလင်ဟောတိဖြစ်ပါ၏ဒီလိုပုဂ္ဂိုလ်ဟာလွင်တီးကောင်တွေမှာသွားပြီးနေခြင်းလည်းနေတယ်သစ်ပင်ရင်စတဲ့ဒီလိုသင့်တော်တဲ့တဏှာတွေမှာသွားရောက်ပြီးနေထိုင်ခြင်းလည်းနေထိုင်တယ်အဲ့ဒီလိုနေထိုင်ခဲ့တော်လဲထိုပုဂ္ဂိုလ်ကိုတန်တုတ်ကြီးရောင်ရဲလွယ်ခြင်းတန်တုတ်ကြီးတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်လို့သာခေါ်ဆိုပါတယ်အယံပိဋ္ဌသင်္နာတဏိယထသာရုပ္ပသံတော်သောဒါကကျောင်းနဲ့ဖတ်တယ်ပြီးတော့ယထသာရုပ္ပသံတော်သမိမိနှင့်သဘောတူကြီးညိုပဲဂုံကိုဆောင်းနိုင်တဲ့သံတော်သတရားနှင့်ပြည့်စုံစွာနေထိုင်ခြင်းလို့ခေါ်ဆိုပါတယ်ဒါကသာသနာဝန်ထမ်းရှင်ဟန်ဒီအထူးသဖြင့်ထားရှိတဲ့ထားရှိထိုက်တဲ့စိတ်ထားလေးတွေပဲနော်ကျောင်းနဲ့ပတ်သက်ပြီးတော့ထားရှိတဲ့စိတ်ထားလေးတွေပဲသစ်ပင်ဒီဟုသောကျောင်းမှာနေတယ်အဲ့ဒီသစ်ပင်ကနေနောက်တစ်ပင်ပြောင်းရတော့လေတာဝန်ကြီးသေးလားမကြီးတော့ဒီနေရာသိအချိုးမကျဟိုဘက်ပြောင်းလို့လွယ်တာပဲဒီဟိုပင်ကိုတွေ့တန်နေတယ်ဆိုတဲ့သဘောရှိသေးလားမရှိတော့ကျောင်းကြတော့သိကောင်းပြီဆိုရင်ဘာဖြစ်လဲတွေ့တာလေနော်ရှေးတုန်းကသတော်ကြီးတစ်ပါးတတ်တော်ရွယ်တော်ကကျင့်လာပြီးဖြစ်တဲ့အခါကျတော့ကျောင်းတကာကျောင်းမကြီးတွေကသတော်ကြီးကိုကပ်ပြီးလျှောက်တယ်ရှင်ဗျာဆရာတော်လည်းတတ်တော်ကြီးလာပြီးဖြစ်တယ်အကယ်၍ဆရာတော်ပြုံးတဲ့ပြန်တော်မူခဲ့ရင်ကျောင်းမှာပြတ်တာမဖြစ်အောင်ခုအချိန်ခါကနေစပြီးဆရာတော်တတ်တော်ထင်ရှားရှိနေစဉ်အခါမှာပဲတိုက်ရုပ်ဘုန်းတော်ကြီးကိုဒီကျောင်းတိုက်ကိုလွှဲပေးတဲ့နယ်ဆိုပြီးတော့လျှောက်ထားကြတယ်လျှောက်ထားတဲ့အခါကျတော့သတော်ကြီးကဘာအမင်းရှိလဲဒီမကြီးတွေဘုန်းကြီးကဒီကြောင်ကြီးတွေကြည့်ကြည့်ပြီးအသက်ရှင်နေရတာတဲ့ဘယ်နဲ့တော့တန်တော်သတရားတွေနဲ့ပြည့်စုံသလားမပြည့်စုံဘူးအဲ့ဒီစိတ်ထားမျိုးတွေသာသနာမှာမရှိသေးဘူးလို့ဘုရားရှင်ကဆိုလိုတာပါနော်နောက်တစ်ခုဆေးပစ္စည်းနဲ့ပတ်သက်လို့နော်တန်တော်သတရား၃ပါးနံပါတ်၁ကယထာလာဘတန်တော်သဘယ်လိုလဲဣဒဘာနာဘိက္ခုဘေသေဇံလဘတိလုခဝပဏိတဝသောယံလဘတိจิနေဝဒုဋ္ဌတိအညာဏပထေတိလဗန္တောပိနဂနာတိဣဒဤသန္တရာတော်မြတ်တွင်၌ဘိက္ခုယောဂဝဆရာယံတို့သည်လုခဝကျဏ္ဏန်ဒီမူလီဖြစ်သောပဏိတဝမောမြတ်တိမူလီဖြစ်သောဘေသေဇံစေကိုလဘတိရရှိ၏နည်းနည်းလေးခန့်ညံ့ညံ့စေရခြင်းလည်းရပါစေအစဉ်တန်းမြင့်တဲ့တန်ဖိုးကြီးမားတဲ့မွန်မြတ်တဲ့စိတ်ရခြင်းလည်းရပါစေ။ဘာဖြစ်လဲ။သောထွေယံတော်သည်ယံကျင်စေကိုလပတိရရှိ၏တိနေဝထွေရရသမျှသောစေဖြင့်သာလင်တုတ်တတိကျင့်နှစ်သက်ရောင်ရဲ၍နေ၏။ရတဲ့စေလေးနဲ့ကျင့်တတ်ပြီးနေလိုက်တယ်။ဉာဏ်အချမ်းတစ်ပါးသောကောင်းမွန်တဲ့စေကိုနာပါထိတိမတောင်းတအချက်ကောင်းမွန်နေတဲ့စေတွေကိုတောင်းတမှုမရှိဘူး။လဗန္တောပိရရှိပြန်ပါသောလည်းပဲနဂနာတိမယူနဂနာတိအလှမခံယူကောင်းမွန်မွန်မြတ်တဲ့စိတ်နောက်ထပ်ရမယ်ဆိုလဲအလှမခံယူဘူးဘာဖြစ်လို့လဲသူ့မှာရသည်များသောစိတ်နဲ့သူကကျင့်တတ်တာလားတကြောင်ထိုရတဲ့စိတ်ဖြင့်မိမိမှာတည်ရှိနေတဲ့ယောဂကလည်းပျောက်ကင်းသွားပြီးဖြစ်တာကတကြောင်အဲ့ဒီလိုအကြောင်းကြောင့်နောက်ထပ်မွန်မြတ်တဲ့ကောင်းမွန်တဲ့စိတ်တွေရရင်လည်းသူအလှခံယူသေးလားအလှမခံဘူးအယမတ္တကိလနာပစ္စယယထာလာဘတန်တော်သောဒါကစေပစ္စည်းနဲ့ပတ်သက်ပြီးတော့ရသည်များနဲ့ရောင်ရဲလွယ်ခြင်းယထာလာဘတန်တော်တာတရားဖြစ်တယ်နောက်တစ်ခုယောပနာတိလိနာအဋ္ဌိကောဖဏိတံလဘတိသောတံတဘာဂတဘိက္ခုနောတတဝတတဟတတောတိလံခိတဝဣညဒေဝဝပရိယေတိတဝပိသစ္ဆကရွန်တော်ဖြင့်တန်တုထောဝဟောတိယောပနာအကျဉ်ယံတော်တပါးသည်ကဒေလနာစီဖြင့်အဋ္ဌိကိုအလိုရှိသည်ဟုတ်တော်ဝါဖြစ်ပါလျက်ဖာဏိတံတင်လေကိုလဘတိရရှိ၏ယဟန်တော်တစ်ပါးကစီအလိုရှိနေတယ်ဒါပေမဲ့သူကတင်လေကိုရတယ်ရတော့ဘာဖြစ်လဲသောထွေယံတော်သည်တန်ထိုတင်လေကိုတဘာဂတဘိက္ခုနောတဘာဂဖြစ်တဲ့ယဟန်တော်အားဓတ္တဝါပိလူပြီး၍တတ္တထွေယံတော်ဤဟတ္တတော်လက်မှဒေလံစီကိုခေတဝအလှခံယူ၍ဣညဒေဝဝပရိယေသိတောဝတမျိုးမျိုးသောနိလံဖြင့်မူလီ
ရှာဖွေ၍ဓမြမျိုးသောနိလဖြင့်ရှာဖွေတယ်ဆိုတာကတော့ဆွမ်းကောင်ဝတ်ဖြင့်ရှာဖွေခြင်းစသည်ကိုဆိုလိုပါတယ်ဗေဒဇံစေကောကရွန်တော်ပြပြုတော်လည်းပဲတန်တုထောဝရောင်ရဲလွယ်ခြင်းတန်တုတိတရားနှင့်ပြည့်စုံတဲ့ပုဂ္ဂိုလ်သည်သာလျှင်ဟောဒီဖြစ်ပါပေ၏မိမိကစီကိုအလိုရှိနေတယ်စီဖြင့်စီမံဖော်ဆက်ရမယ်စိပ္ပစီကမိမိမှာသုံးဆွဲရမယ်စိပ္ပစီဖြစ်နေတယ်သို့တော့မိမိမှာတင်လဲပဲရှိတယ်ဒီလိုဆိုလို့ရှိရင်တော့ဒီတင်လဲကိုစီရှိတဲ့တဘာကဖြစ်တဲ့ရဟန်းတော်တစ်ပါးကိုပေးလှူပြီးသူထံမှစီကိုအလှခံယူပြီးတော့ဆေးဖော်ဆက်ပြီးသုံးဆွဲတယ်ဒီလိုသုံးဆွဲရင်လည်းဒီပုဂ္ဂိုလ်ကိုတန်တုဋ္ဌိတရားလက်ကင်ထားတဲ့ပုဂ္ဂိုလ်လို့ပဲခေါ်ဆိုနိုင်ပါတယ်နော်တော့တနည်းကတော့ဒီတင်လဲကမိမိအတွက်အသုံးမဝင်တော့တခြားပုဂ္ဂိုလ်တူကိုလှူလိုက်တယ်လှူပြီးတော့မိမိကဆုံးခံဝတ်ဖြင့်တော်လဲစီကိုရအောင်ရှာဖွေတဲ့သုံးဖို့ပစ္စည်းလေးပါဖိတ်ကြားထားတဲ့ဒေဂဒေဂမတိဓမ္မတော်လဲတွားရောက်အလှခံပြီးတော့စီကိုရအောင်ရှာဖွေတယ်ရှာဖွေပြီးမှဆေးပစ္စည်းပြုလုပ်ပြီးတော့ဒီဆေးကိုသုံးဆွဲတယ်အဲဒီလိုသုံးဆွဲခဲ့မယ်ဆိုလို့ရှိရင်လဲတန်တုဋ္ဌိဂုဏ်နှင့်ပြည့်စုံတဲ့ပုဂ္ဂိုလ်သားလျှင်ဖြစ်ပါတယ်အယမတခိလနာပစ္စည်းယထာပလတန်တော်သောဒါကတော့ခိလနာဆေးပစ္စည်းမကြမ်းမာတဲ့ပုဂ္ဂိုလ်တွေသုံးဆွဲရမယ်ဆေးပစ္စည်းနဲ့ပတ်သက်ပြီးတော့ရရသမျှဖြင့်မိမိရဲ့ကိုယ်ကအားနဲ့လျောညီစွာနှစ်သက်ကျင့်တတ်မှုဆိုတဲ့ယထာဖလတန်တော်တရားဖြစ်တယ်နောက်တစ်ခုအပရောမပုံညောဘဟုံတေလမတုဖဏိတာတိပဏိတာပိသိဇံလဘတိသောတံစီဝရံဝိယထေရစီရာပပိတိကြဘုဒ္ဓတအပ္ပလာဘိကိလနန္နတတဝါဒေသအပတိနာယေနခိနာစီယံပင်တောပိတန်တုထောဟဟောတိအပရောအခြားတစ်ပါးသောပုဂ္ဂိုလ်သည်ကမဟာပုံညောကြီးကျယ်မွန်မြတ်သောကောင်းမှုကုသိုလ်တရားထင်ရှားရှိ၍နေပါပေ၏အတိတ်ကပြည့်စုံပြည့်တော်ခဲ့တဲ့ဘုံကံပါရမီရှိနေတယ်အဲ့ဒီပုဂ္ဂိုလ်ကဘာဖြစ်လဲဘုံများစွာသောတေလမတုဖဏိတာတိပဏိတာဖေသေဇံစီပြတင်လေထောပအစရှိတဲ့မွန်မြတ်သောစိပ္ပစီကိုလဘတိရလိရှိ၏သူကအတိတ်ကပြည့်စုံပြည့်ထောင်ခဲ့တဲ့ဘုံကံကကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်မွန်မြတ်တဲ့စိပ္ပစီတွေကိုရတယ်စီတွေကိုရတယ်ပြာရည်တွေကိုရတယ်တင်လေတွေကိုရတယ်ထောပစီဥတွေကိုရရှိတယ်အဲ့လိုရရှိတဲ့အခါဘာဖြစ်လဲသောတောယံတို့သည်တန်ထောစိပ္ပစီကိုစီဝရံဝိယတင္ကမှာခဲ့သောထေရစီရာပပိစိတဘုဒ္ဓတအပ္ပလာပိကိလနန္နံကြာမြင့်စွာသောအချိန်ကာလကရှင်ဟံပြုလာကြဂုံသောတန်ခထေကြီးတို့အား၎င်းအကြအမြင်ဘုဒ္ဓတမြတ်ပြတော်မူကြဂုံသောယဟန်တော်တို့အား၎င်းလလဘနေပါဂုံသောယဟန်တော်တို့အား၎င်းမကြမ်းမာသောကိလနာယဟန်တော်တို့အား၎င်းတတ္တဝပိလူပြီး၍ဒေသံထိုယံတော်တို့အဖို့အပတိနာဆောင်ယူ၍ထအပ်သောယေနကိနာစီတဇွန်တခုသောဆေးဖြင့်ရပင်တော်ပြီးမြတ်တာပါတော်လည်းပဲတန်တုထောဝါတန်တုဋ္ဌိဂုဏ်နှင့်ပြည့်စုံတဲ့ယဟန်တော်သည်တန်လင်းဟောတိဖြစ်ပါ၏ပုဂ္ဂိုလ်တယောက်ကပင်ကိုယ်သဘောအဖြစ်ဘုံကံကြီးမားတဲ့အတွက်စီဥထောပပြတ်တင်လည်းအစရှိတဲ့မွန်မြတ်တဲ့စိတ်တွေကိုရလိရှိတယ်ဒီလိုရတဲ့အချိန်ကမှဒီစိတ်ပစ္စည်းတွေကိုမိမိကမသုံးဆွဲဘူးဒီစိတ်ပစ္စည်းတွေကတော့တက်တော်ရွယ်တော်ကြည်ရင်တော်မူတဲ့သံဃာထေကြီးတွေနဲ့တက်တော်မူတယ်ဒီစိတ်ပစ္စည်းတွေကတော့အကြမြင်ဘုဒ္ဓတမြတ်ပြတော်မူတဲ့ပိဋကတော်ကိုနှုတ်ကုန်ဆောင်းတိုင်းတဲ့ယဟန်တော်တွေနဲ့သင်လျော်တဲ့ဒီစိတ်ပစ္စည်းတွေကတော့လလဘနေပါတော်မူတဲ့ယဟန်တန်ဃာတော်တွေနဲ့သင်လျော်တယ်ဒီစိတ်ပစ္စည်းတွေကတော့ကိလနာမကြမ်းပါတဲ့ယဟန်တော်တွေနဲ့သင်လျော်တယ်ဆိုပြီးထိုယဟန်တော်တွေကိုမိမိရရှိတဲ့မွန်မြတ်တဲ့စိတ်ပစ္စည်းတွေကိုတွားပြီးလှူတယ်လူနှံပြည့်တဲ့အချိန်ကမှထိုယဟန်တော်တို့အတွက်ဆောင်ယူလာတဲ့ဆေးဖြင့်ဘာမဆေးမစွညံ့သည်ဖြစ်စေကောင်းသည်ဖြစ်စေအဲ့ဒီလိုဆေးဖြင့်မိမိကမျှတပြီးနေထိုင်တယ်အဲ့ဒီလိုနေထိုင်တဲ့ယဟန်တော်မျိုးကိုယထာဖလတန်တောတမိမိရဲ့ခွန်အားနဲ့လျောညီစွာတင်းတင်းရောင်ရဲမှုရှိတဲ့ယဟန်တော်လို့ဒီလိုခေါ်ပါတယ်နောက်တစ်ခုယောပနာဧကသမိန်ပါဇနေမုဒ္ဒဟရိတကံထပိတဝဧကသမိန်သတုမတုရံဂနာဟိပန္တေယတိစတိတိဥ္စာမနောသသတတေတုအညာတရေနာပိရောဂောဟုပသမတိအထမုဒ္ဒဟရိတကံဓမ္မဗုဒ္ဓတိဟိဝနိဒန္တိသတုမတုရံပရိခိပိတဝ
Mauda Hari Dagi Newa Bindi Zankaronto Parama Tanto Tova Hoti Kaulita, no? Pagonale. Ladana Roma Nitin Buguri, Lena Dine, no? Pagondale Yobana Ajin Hando the Vadiga. He got the main Bazani, Jamudos Quatenai. Moda Hari Dagan Noajing Gapin Saint Chong Yue Taate, Pangadi Sado Sibisi go to Vidua Taywe. Quite alone a man. Noajing Gapin Saint Tade, Pangadi Sade, Sirigu, quite alone a man tetare. He got the maid to go to Quanai. Sadu Madura, Sadu Madu go to Vidua Taywe. Pande Shimpia. Ya Ajin Yawudugo is the Aloshi Vai, Danto Aloshi de Yawudugo, Kanahi, Lukayuro Muba, the Feka Quatemaga. No Ajin Gapin Saint Tonta Ade, Pangadi Se, the Feka Quadet Giledo, Sudomudure, A Quanaku, Chimia Lavido, Luciangani Pashaule, Simpia, Aloshia Sibisigo, Lukayuro Muba, so be shall be, by you jam. Erabe, no, Gini Lesura Adibe Sibare, no, Babilo Gidesura Boile Dibare, no, anything come up. Eating either Hosaman or Yotaka Sito, Lasi again at that Toyano afforded to Namudo Sito Twe, Inya Darina beat the Mumudo Sapien Leve. Rogo Mimima Tinsha she needed Nayoga the Uba, the Medin Yen Bagati Pina Atato Ganai Moda Haridaganama Nudging Elfin Saint Tonta at the Pangadi se Midi, Bogadi Hipia Sachi, the Drogontoga, only Danchimo Nyosaro Muapape E. Payasachido, Aria Drogontoga, alone Chimondo Mure, Safi de Basile. Noajing Elfin Saint Tade Pangadi, they attempt no? Puido Joma Disea Bobare, no? They attempt it. I don't Payasachi, Aria Drogondiga, alone Chimo Nyosaro Mure, Safi de. I don't know by Biro Bafile. Idi either Nalon by you, Sadu Madura, Sadu Madu Gobriki Bedua, by you. Moda Hari the Gay, Newa Nodging Elfin Saint Tonta Ado, Pangadi Pit, Bale, Vedin Zanse Gogrondo below Laye, Parama Tanto Tova, Lumiado, Young Ye, Jin Tanto Dia, Tensha, Chidi Tale, Hoti P. Parama Tantuti, Mumia Dot Tantuti, Tensha Chidi, Buko, Hiro. Nodging Elfin Saint Tade Pangadi says Sala, Mimi Tinshashi, Yoga Bianan. Sadumarugo Sayele, Mimi Tinshashi, Yoga Bianan, Soye Sadumuru Sego Pelite Mayubu Payashindo, Chima Miausado, Mude, Nodging Elfin Saint Tonta at the Sego, Lucane, Lucambiro. Nodging Elfin Saint Tonta at the Pangadi Sabin, save busy Elfin Posa Bido, don't swear. Arilo Bogo Mugoro, Paramat, Nandota, alone, Momia dot Nandoti, the Atensha, Bogolo, Corvare, Penedo, Tigaide, Tumaide, Dilasine, Poide, Gino Bomgongla, they call that Ladra Mani and Tashi then Sitali, no? A same Madoga Logene, a Gonzamba Logene, this is that you go piercing a Madan Yunsha Sesodo, Movare, no? Yashi Dali in a Jenapo. Yashi the Atemale Konaga, a sin named Sibisiga, Mimi address Yoga Young Nine, so a sin name needed Sibisine, Mimi got Jenet. Edisitam weird. Hodama. Dada Poniga to show him Yoga Belibuli got the Miani. Jose Sala de SMB, this Sala de SMB, Sueno Poniga. The Nodging of Saint Tade, Pangadi Sego, those are Jiba, so we don't Jiba. They don't Jilaka, the Choning and Yanariga, the Pojat. Papilula. Home hold on Madibu, Pony Jaburaga, says Yaga, Biobuda. Nodging got good at Chobada Yoga, wouldn't Adema, Dumabota Yoga, the Mubasi. Eddie the Mugo Pangadi got Young. That of Yasinga Pangadi and Nodging, Naku Sabi Sepo be better.
ဒါကြောင့်သူကဖန်ကားသီးနဲ့နွားကျင်ကနှစ်ခုဆက်လိုက်ရင်96ပါးယောဂအကုန်ပြောက်တယ်လို့ဒီလိုသဘောဖြစ်နေတယ်အဲဒါကြောင့်ယောဂကဟိုစိတ်စားလည်းမပြောက်ဒီစိတ်စားလည်းမပြောက်နာရာရှင်ဖြစ်နေခဲ့ရင်တော့ဘုန်းကြီးကအဲ့ဒီစိတ်စားကြည့်ပါဆိုပြီးအကြံပေးပါတယ်နော်တချို့လဲအောင်မြင်မှုရသွားကြပါတယ်တချို့လဲအောင်မြင်မှုမရကြပါဘူးဘာကြောင့်လဲသူတို့မှထင်ရှားရှိနေတဲ့ယောဂဝေဒနာနဲ့မသိတဲ့သဘောလေးတွေပါကောင်းပါလိမ့်မယ်နော်နောက်တစ်ခုအယမတခိရဏပစ္စည်းယထာသာရုပ္ပသံတော်သောဒါကဆေးပစ္စည်းနဲ့ပတ်သက်ပြီးဖြစ်ပေါ်လာတဲ့ယထာသာရုပ္ပသံတော်တမိမိတို့နဲ့ကြီးညိုပဲဂုံကိုဆောင်နိုင်တဲ့သာရုပ္ပတရားနဲ့ပြည့်စုံနေတဲ့ရောင်ရဲမှုဖြစ်ပါတယ်နော်ကဲသံတော်တတရားဘယ်နှခုပြည့်သွားပါလဲ12ခုအဲ့ဒီလိုသံတော်တတရား12ခုအကြောင်းကိုမြတ်စွာဘုရားကဒီသုတ္တံမှာယဟန်တော်တွေကိုလိုက်နာပြုကျင့်ဖို့ရန်အတွက်ကြမ်းမြတ်ပြီးဟောတော်မူလိုက်ပါတယ်အဲဒီလိုဟောတော်မူပြီးတဲ့နောက်မှဘုရားရှင်ကဇံပိုင်းတွေကိုတစ်ဆက်တက်ပြီးတော့ပြန်ပြီးဟောတော်မူတယ်အဲဒီဇံပိုင်းတွေကိုတော့ထပ်မံပြီးတော့နိဗ္ဗာန်ကြမှာပဲနာကြကြစို့မင်းညာကဗန္ဒောသတရား12ပါးနဲ့ပြည့်ပြည့်စုံစုံသာသနာတော်မှာကျင့်ကြံကြွကိုဗမြအထုပြီးနေထိုင်ဖို့ရအတွက်ဘုရားရှင်ရဲ့အဆုံးအမများကိုပြောထံတယ်လို့ပြောခဲ့ပြီးဖြစ်ပါတယ်နော်ဒီနေ့ဒီသန္ဒောသတရားတွေနဲ့ပတ်သက်ပြီးတော့ဘုရားရှင်ကဥပမာလေးနဲ့ဟောထားတယ်ဒီဥပမာလေးရဲ့အ내အဓိပ္ပာယ်ကိုပေါ်လွင်အောင်နည်းနည်းထပ်ပြီးပြောမယ်နော်တရားထပိမာရဇပက္ခိတကုဏောယေနယေနေဝဒေတိသဗ္ဗတဗရောဝဒေတိဧဝမြဝခောမဟာရဇဘိက္ခုတံတုတောဟောတိကာယပရိဟာရိကေနစီဝရိဏကုသိပရိဟာရိကေနဗိန္ဒပါတိနသောယေနယေနေဝပက္ကမတိသမတာယေဝပက္ကမတိဧဟံခောမဟာရဇဘိက္ခုတံတုတောဟောတိမဟာရဇတက္ကတော်မင်းမြတ်တရားထပိဖြစ်သည်ဖြစ်ရာနှံခိန်ဘွေရလောကဥပမာတိကပက္ခိအတောင်ရှိတဲ့တကုဏောခက်သည်ယေနယေနေဝအကျဉ်အလိုရှိရာအရာတို့သာလျက်ဒေတိပြန်တန်း၍သွားလို၏ပပတံဘာရောဝမိမိအတောင်သားလျင်ဝန်တို့ဝန်ဘောရှိသည်ဖြစ်၍ဒေတိပြန်တန်း၍သွားပေ၏မဟာရဇတက္ကတော်မင်းမြတ်ဧဝမြဝခောဤဥပမာတို့သာလျက်ဘေကုယောဂဝဆရယဟန်တော်သည်တန်တုံထောရောင်ရွယ်လွယ်သောတန်တုဋ္ဌိတရားလက်ကင်ထားသည်ဟောတိဖြစ်၏ကာယပရိဟာရိကေနကိုယ်ကိုဆောင်ထနိုင်လောက်ယုံမြာသောစီဝရေနသံဃံဖြင့်ကိုယ်စီပရိဟာရိကေနဝံပိတ်ကိုဆောင်ထနိုင်ယုံမြလောက်သောပိဏပါတိနဆွမ်းဖြင့်တန်တုံထောရောင်ရွယ်လွယ်တဲ့စိတ်ထားရှိသည်ဟောတိဖြစ်၏ဘောဓိယံတော်တိယေနယေနေဝအကျဉ်အလိုရှိရာအရတို့သာလည်းပက္ကမတိဖဲခွာကြွသွားလို၏ပမာဒယေဝမိမိရဲ့ပရိခရာ7ပါးကိုဆောင်ယူ၍သာလျှင်ပက္ကမတိဖဲခွာ၍သွားပေ၏မဟာရဇတက္ကတော်မင်းမြတ်ဧဝံခောဤသို့လျှင်ဘေခုယောဂဝတ္တရယဟန်တော်သည်တန်ထုံထောနှစ်သက်ခြင်း၌ရောင်ရဲလွယ်ခြင်းတန်တုဋ္ဌိတရားထင်ရှားခြင်းသည်ဟောတိဖြစ်၏တန်တုဋ္ဌိပရမန္တနာကျင့်ခြင်းသည်အမြတ်ဆုံးသောစည်းစိမ်ဥစ္စာဖြစ်တယ်ဒီသမုဒ္ဒရာဝန္တထွာဆိုတဲ့အတိုင်းဒီဝန္တထွာအတွက်ဖြည့်ဆည်းပူနေရတဲ့ဒုက္ခတွေကနေ့စဉ်အများကြီးရှိပါတယ်နော်ဒီခါမှာမိမိတို့ကရရတဲ့များနဲ့ကျင့်ခြင်းဆိုတဲ့တန်တုဋ္ဌိတရားလေးတွေသင်ကြားရှိဖို့လိုတယ်ဒီတော့ဒီနေရာမှာသမာဓိယေဝပက္ကမတိဆိုတာနဲ့ပတ်သက်ပြီးအထက်ကရာကနည်းနည်းလေးဖွင့်ဆိုထားတာလေးထပ်ပြီးပြောပြမယ်သမာဓိယေဝပက္ကမတိတိအထပရိခာရမတ္တကတပ္ပံခေတဝါဝါကာယပရိပဒံကတ္တဝါဝါကိစ္စတိကောင်းစွာယူဆောင်ပြီးတော့အလိုရှိရာအရာကိုကြွတယ်ဘာတွေကိုယူဆောင်သွားတယ်လို့မေးတော့ဘယ်လိုထင်ကြလဲဒေါ်လာတွေယူဆောင်သွားတယ်ဒီလိုထင်လားမဟုတ်ပါဘူးနော်အထပရိခာရမတ္တကပရိခရာ7ပါးမျှသာလျှင်ဖြစ်သောတပ္ပအလုံးစုံသောပရိခရာကိုဒီတဝါဝါယူဆောင်၍သာလျှင်ကာယပရိပါဒံခန္ဓာကိုယ်နှင့်ဆက်ဆံမှုရှိသည်ကိုကတ္တဝါဝါပြု၍သာလျှင်ကိစ္စတိကြွားသွား၏
ပရိက္ခရာ၈ပါးဘုဒ္ဓတဲ့အဖြစ်နည်းနည်းထပ်ပြောမယ်တိစီဝရိဉ္စပတ္တောစဝါတိတုစီစဗန္ဒနံပရိသဝနေနအဋ္ဌေတိယုတ်တယောဂတဘိက္ခုနောဆိုပြီးဒီလိုဖွင့်ဆိုထားကြပါတယ်သင်္မိုင်ကိုသင်္ကန်းနှစ်ထပ်သင်္ကန်းဆိုတဲ့တိစီဝရိသင်္ကန်းက၃တယ်ပတ္တသဘိတ်ဝါတိခေါ်တဲ့ရှစ်ခေတ်ကတော့နှစ်ဖက်သုံးပေါ့ခေါင်းလေးရေးလို့ရတယ်တပူလေးတွေလည်းတတ်လို့ရတဲ့ပဲခွက်တစ်မျိုးပဲခုခေတ်တော့ခေါင်းရည်ထားဆောင်ကြတယ်နောက်သူစီအဗန္ဒနကပန်းကျိုးပရိသဝနရေစစ်ပေါင်းလိုက်တော့ဘယ်နှမျိုးလဲ၈မျိုးဒီရေစစ်နဲ့ပတ်သက်လို့ထပ်ပြီးဘုဒ္ဓတာလေးပြောချင်ပါတယ်ဘုန်းကြီးတို့ဘုရားရှင်လက်ထက်တော်အချိန်ခါကကိုရောနှစ်ပါးတော်လန်ခီကိုအတူကြွသွားရင်လက္ခုလတဏှာရောက်တော့တစ်ပါးနဲ့တစ်ပါးစကားများကြတယ်စကားများကြတဲ့အခါကျတော့တော်လေးခီးကနေပူတဲ့သွားရပါများလာတော့ကိုရောတစ်ပါးကရင်ငတ်တယ်သူ့မှာရေစစ်မပါဖြစ်နေတယ်ဟိုဘက်ကကိုရောတစ်ပါးမှာတော့ရေစစ်ပါတယ်ပါတဲ့အချိန်ခါကျတော့ရေကိုစစ်ပြီးမှတော့သုံးရမယ်လို့ဘုရားရှင်ကသိက္ခာပုဒ်တော်ပညာထားပြီးဖြစ်တဲ့အတွက်ရေစစ်မပါတဲ့ကိုရောကရေစစ်ပါတဲ့ကိုရောထမ်းမှရေစစ်ကိုခဏငှားတယ်ဟိုကိုရောကမငှားဘူးရံဖြစ်ထားတာမတည့်ဘူးမငှားတော့ဟိုကိုရောကအဲ့ဒါရေမတော့ပါဘူးမတော့တော့ဒီလိုဆိုရင်လည်းအဘအသက်ခံပြီးတောက်လိုက်ပါတော့လားဆိုတော့မတော့ပါဘူးဘုရားရှင်ပညာတော်မူတဲ့သိက္ခာပုဒ်တော်ကိုအသက်ပေးပြီးကာကွယ်မယ်ဆိုတဲ့ဒီစိတ်ဓာတ်ကရှိတော့ရေမတော့ဖဲနဲ့လန်ခီးဆက်လိုက်တာမကြမီအချိန်ကာလအတွင်းမှာပဲရင်ငတ်ပြီးတော့မောပန်းပြီးသေဆုံးသွားခဲ့တယ်သေဆုံးသွားပြီးတဲ့အချိန်ကတည်းကရေစစ်ရှိတဲ့ကိုရောကကြွားခြင်းလိုလားသူများသေးတာဝမ်းသာလိုလားတော့မပြောတတ်ပါဘူးနော်ဒီကြောင့်ကိုတန်ဃာတွေသတင်းသုံးပါးတွေကိုပြောပြတော့သတင်းသုံးပါးတွေကနေပြီးတော့ဘုရားရှင်ကိုတင်ပြလျှောက်ထားတဲ့အတွက်ဘုရားရှင်ကယူဇနာဝက်ရှိနေတဲ့ခရီးကိုရေစစ်မပါပဲမသွားရသွားခဲ့တော့အဘသင့်စေဆိုပြီးဒီလိုသိက္ခာပုဒ်ထပ်ပြီးပညာထားတော်မူခဲ့ပါတယ်နော်တူနဲ့တူကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာများရှိတယ်လို့ပြောနိုင်ကြပါမလားမပြောနိုင်ဘူးနော်ခဏခေတ္တသန္တရာခီးလေးမှာတွေ့ကြတာပါသိအကြာကြီးမဟုတ်ပါဘူးနော်ဒီလိုတွေ့ကြတဲ့ပုဂ္ဂိုလ်အခြေချင်းတူဘောဓုကာယကံမေတ္တာတွေပြည့်ပြည့်ဝဝရှိတယ်ဝစီကမေတ္တာတွေပြည့်ပြည့်ဝဝရှိတယ်မနောကမေတ္တာတွေပြည့်ပြည့်ဝဝရှိကြတယ်ဆိုရင်မကောင်းဘူးလားသိကောင်းတယ်ရှိရင်ဘာလုပ်ရမလဲမိမိဒီဟုသောအကြောင်းကြောင့်တစ်ဖက်ပုဂ္ဂိုလ်စိတ်မထိခိုက်အောင်နေထိုင်တတ်ဖို့လိုပါတယ်ဥပမာဒီဘက်အခန်းမှာကယောဂီတယောက်ကတရားအထုတ်နေတယ်ဟိုဘက်အခန်းမှာကကြွက်စီနဲ့စကားတွေကဘလဘွေပြောနေတယ်ဒါတူနဲ့တူကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာရှိတာမျိုးဟုတ်သလားဘယ်လိုလဲပြန်သွားပြီဘာလုပ်ကြလဲကွက်ဘာတွေကွက်တယ်တော့မသိဘူးနော်အဲ့ဒါသူများကဟိုဘက်တစ်ဖက်ကန်းကအိတ်ချင်နေပြီဒီဘက်ကန်းကကွက်လို့တော့အိတ်လို့မပြောအဲ့ဒါကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာရှိတာဟုတ်သလားမဟုတ်ဘူးဒါတွေကိုတတိထားကြပါနော်ဒီလက်နှလုံးလောက်ရှိတဲ့ပါဇက်ကလေးကိုမှလုံးအောင်မပိတ်ဆို့နိုင်ဘူးဆိုရင်စောင့်သိမှုမရှိဘူးဆိုရင်ကိလေသာဝဋ္ထုကဒီမှလွတ်မြောက်ဖို့ဆိုတာဖြစ်နိုင်မဖြစ်နိုင်မိမိကိုယ်ကိုမိမိနှိုင်းချိန်ကြည့်ပါနော်ဘုရားရှင်ဆုံးမတဲ့အဆုံးအမလေးတွေဟိုတနေ့ကပြောခဲ့ပြီးပြီ32ပါးသောတိရစ္ဆာန်ကထာခေါ်တဲ့မေဖို့နိဗ္ဗာန်တွားရလမ်းကြောင်းမှထိတ်တဲ့ဖြောင်းမြောက်ဆန့်ကျင်ဘက်ဖြစ်နေတဲ့စကားတွေကိုမပြောဖို့ပြောတဲ့စကားကိုလည်းအတိုင်းအတာပမာဏအချိန်အခါကိုကြည့်ပြီးပြောဆိုဖို့ဘုရားရှင်ကသတ်မှတ်ထားပြီးဖြစ်တယ်ဘုရားရှင်ပေးတဲ့ဆွမ်းဘုရားရှင်ပေးတဲ့သံဃာဘုရားရှင်ပေးတဲ့ကြောင်းဘုရားရှင်ပေးတဲ့ဆေးဘုရားရှင်ပေးတော်မူခဲ့တဲ့ဆွမ်းသံဃာကြောင်းဆေးဆိုတဲ့ဒီပစ္စည်းလေးပါးကိုသုံးဆွနေပြီးဘုရားရှင်ဆုံးမတဲ့အဆုံးအမကိုမှလိုက်နာလို့တဲ့စိတ်ထားမရှိဘူးဆိုရင်ဒီသာသနာတော်မှာနေထိုင်ဖို့သင့်ပါသေးသလားမသင့်ဘူးဒါကိုတတိထားကြပါနော်ကဲအဲ့ဒီပရိက္ခရာ7ပါးလေးနော်ပရိက္ခရာ7ပါးကိုဘာဖြစ်လဲပဋ္ဌပရိက္ခရာမတ္တကတ္တဗ
ပရိခရရှိပါအတိုင်းရှိပမာဏမျှရှိတဲ့အလုံးစုံသောပစ္စည်းကိုကိတဝါယူဆောင်၍သာလျှင်ကာယပฏิပါဒံခန္ဓာကိုယ်နှင့်ဆက်ဆက်မှုရှိသည်ကိုကတဝါဝပြုလုပ်၍သာလျှင်ကိစ္စတိကြွားတော်မူ၏ခန္ဓာကိုယ်ထဲမှာဆက်ဆက်ပြီးတယ်ဆိုတာကတော့ဒီပစ္စည်းပရိခရရှိပါဆိုတဲ့ပစ္စည်းလေးကိုပဲခန္ဓာကိုယ်နဲ့တပါးဒီသက်ဆောင်ပြီးတော့ကြွသွားတော်မူတယ်မမဝိဟာရောပရိဝေနဥပတကောတိအသင်္ကောဝဗန္တောဝနာဟောတိမမဝိဟာရောငါရဲ့ကြောင်းတိုက်ဒီမမပရိဝေနငါရဲ့ပရိဝုံဒီမမဥပထကောငါရဲ့အလိုကျွေဥပသကတရားကတိဣတိဤသို့အသင်္ကောဝညိကမှုသည်၎င်းဗန္တောဝနှောင်ဖွဲ့ထမှုသည်၎င်းနာဟောတိမရှိပေဒါကငါကြောင်းပဲဆိုတဲ့အနှောင်ဖွဲ့လည်းမရှိဘူးဒါကငါရဲ့ပရဝုံပဲဒါကငါကိုပစ္စည်းလေးပဲဖြစ်ပြုစုလုံကျွေးနေတဲ့အလိုအကျွေးဥပဒကပဲလို့ဒီလိုညှိကပ်မှုတွေ့တာမှုလည်းမရှိဘူးတူနဲ့တူနှောင်ဖွဲ့ထားမှုဆိုတဲ့သဘောတရားလည်းမရှိဘူးသောဇီယမုတ်တောတရောဝိယယူထာအပကံတောမဒဟတိဝိယသဧစီဒိဋ္ဌိတံတိနာသနဝနခန္ဓာဒုက္ခမူလံဝနပဗာရံပရိပုံဇံတောဧကခောဝဒိဋ္ဌတိဧကခောဝနိတိတတိသောတို့ယံတော်သည်ဇီယလေးညွတ်မှမှုတ်တော်လွတ်ပြလိုက်သောတရောဝိယမြားခဲ့သောယူထန်စဉ်အပေါင်းမှအဘကံတော်ဖက်ခွာ၍သွားသောမတဟတိဝိယသအမုံရစ်သောဆင်ကဲ့သို့လည်းပဲ